ကဲဒီနေ့ညတော့ခொနည်းသားမီးအားလုံးတို့လည်းတကယ်အကျိုးထူးစေတဲ့ဝါပြောတာရပြီးတော့ရိတ်ခါပေါ်များစေတဲ့ကုသိုလ်ရည်ရာပြုပါတဲ့เนาะအကြောင်းလေးတစ်ခုအကြောင်းစကားလက်ဆောင်ပါခြင်းပါပါလိယအဲ့တော့မင်းညကဝါကာရာလေးတင်ပေးထားတယ်ဝရဗုဒ္ဓောဝရဓမ္မောဝရသံဃောပရိသတ်ောဝရစီတောဝရံဒေတုဝရေဟိမေဝရံဝရံဝါကိုလုံးရှိတယ်အဲ့ဝါကိုလုံးကာရာလေးကိုတနေ့ကိုးကောက်လောက်တော့ရွတ်ပါဝါဝါတော့စားရလိမ့်မယ်ဝါပြောတာရလိမ့်မယ်ဝိဇာကြီးတွေမိုင်းမာလိမ့်မယ်ပေါ့နော်ပရိဒပတ်စိတ်နိုင်ပြီဆိုတော်တော်လေးကိုအကျိုးထူးပြီအကျော်တော်လေးကိုအကျိုးထူးပြီနော်ဒါကြောင့်မလို့ဝါပြောတာရကြပါစေလို့လည်းလာပြင်းနေမှာပြည့်ပြည့်ဝဝနော်မေတ္တာပို့တာပါတယ်ပြည့်ပြည့်ဝဝရရှိကြပါစေလို့လည်းဆန္ဒပြုပါတယ်ကဲအဲ့တော့ရိခာနော်ရိခာရရိခာဆိုတာဆန္ဒရိခာအလွန်ရေးကြီးပါတယ်စားစရာအလွန်ကိုရေးကြီးတယ်ဆာလောင်မုတ်သိတာစားခြင်းသာဆန္ဒရှိတာဒါတွေပြည့်စုံမှုလို့တော်တော်လိုတယ်ဒါကြောင့်မလို့ဒီနေ့ညတော့ရိခာရစေတဲ့မေတ္တာပို့ရတဲ့အကြောင်းလေးတစ်ခုအကြောင်းကိုရင်းညစကားလက်ဆောင်ပါခြင်းနဲ့เนาะကျွန်တော်မိတ်ဆွေများအားလုံးလာပြင်းနေညချမ်းမင်္ဂလာအခါသမယမှာလူဝင်ဆန္ဒအဖျားဖျားပြည့်ပြည့်ဝဝရကြပြီးတော့တရားမင်းနာမင်းပုဂ္ဂိုလ်သူပုဂ္ဂိုလ်များတို့မေတ္တာရိပ်အောင်မေတ္တာတော်အောင်မေတ္တာတတ်အောင်မှာကြီးပွားချမ်းသာဝါပြောတရားပါစေလို့လဲဥဇော်ပနာမเนาะဝါပြောတရားစီတော့မင်္ဂလာနမိတ်စကားနဲ့မေတ္တာပို့တာပါတယ်ခမ။အဲ့တော့ကျေးဇူးတရားဆိုတာအလွန်အရေးကြီးပါတယ်ကျေးဇူးတရားဆိုတာကျေးဇူးတရားဆိုအလွန်အရေးကြီးတယ်ကျေးဇူးတည်တတ်ဖို့ကလည်းအလွန်အရေးကြီးတယ်ကျေးဇူးတရားကိုဆိုတော့လည်းအရေးကြီးတယ်ကျေးဇူးတရားဆိုတာလည်းကျေးဇူးတရားကိုတည်တတ်ဖို့ကလည်းအရေးကြီးတယ်ကျေးဇူးတရားကိုတည်တတ်ထားတဲ့ကျေးဇူးတရားကိုဆက်တတ်တာဆိုတာကတော့အတိုင်းထက်လွန်ကိုအရေးကြီးသွားပြီနော်အရေးကြီးသွားပြီဒါကြောင့်မလို့ကျေးဇူးတရားဟာတွေးမယ်ဆိုရင်ကျေးဇူးတွေအများကြီးရှိတယ်ပေါ့နော်ဥပမာဆိုပါစို့ဟိုဈေးရောင်းတယ်ငါဈေးရောင်းတာပဲငါပစ္စည်းကိုငါရောင်းတာဘယ်သူ့ကိုငါကျေးဇူးတင်နေရမှာလဲဘယ်သူ့ကိုဂရုစိုက်နေရမှာလဲဆိုတာမျိုးနဲ့ယက်တည်လို့မရဘူးဈေးရောင်းတယ်ဆိုရင်ဈေးဝယ်တဲ့သူကကျေးဇူးရှင်ပဲကိုရောင်းတာဝယ်တာဟုတ်နော်ကျေးဇူးတင်ရတယ်ဘေးရင်ဆရာဘေးရင်မိတဲ့သူကျေးဇူးတင်ရပါတယ်ဗျာကိုဟောတာကိုကိုသူတို့မိမှကိုဟောရမှာဆိုတော့ကျေးဇူးတင်တယ်ကျွန်တော်စီကိုဘေးရင်မိတယ်ဆိုကျွန်တော်အဲလဲဝင်တာနဲ့မားလက်လက်ဂရိတရားတော့လိမ့်ပေးတာပဲအမြန်နေကြကျွန်တော်ဟောပေးမယ်နော်မနေ့ပိုင်းကျဟောပေးမယ်နော်မားတော့မဟောပေးပြီဟိုကစိတ်တွေတိုးအာကွာတောင်းမှန်ချက်လက်ပတ်တွေလဲနိုင်တော့အများကြီးပဲဒါပေမဲ့ပြောချင်တာကကျွန်တော်စီကိုမေးတယ်ဆိုရင်တယ်လီဖုန်းနဲ့ပဲမေးမေးဘယ်လိုနဲ့မေးမေးစာပို့မေးမေးနော်ဘေးရင်ဟောဆန်းပါအောင်လို့ပဲပြောပြီးမေးမေးလှုပ်ဆန်းပါအောင်လို့ပဲပြောပြီးခိုင်းခိုင်းဘေးရင်မေးတယ်ဆိုတော့ပြီးသက်ကျွန်တော်ကဘေးရင်ဟောပြီးဓမင်းစားနာဖြစ်တဲ့အတွက်ကျွန်တော်ဓမင်းရှင်နေပဲကျေးဇူးတင်တယ်အဲ့ကျေးဇူးတရားကိုလည်းအမြင်နဲ့ကျွန်တော်စီရင်ထဲမှာထားတယ်အော်ငါ့ဒီမှာဘေးရင်မေးဘူးတယ်ဆိုတာနဲ့အမြဲတမ်းကျေးဇူးတင်ထားတဲ့သူတယောက်ဖြစ်ပါတယ်။ဒါကြောင့်မလို့ကျွန်တော်ဘက်ကအားနေချက်ချွေးရင်ချက်တယောက်တည်းဖြစ်နေတဲ့အတွက်များရှိခဲ့ရင်ကျွန်တော်ကျေးဇူးရှင်များကျွန်တော်ပေါ်မှာဒီနေ့လာပြည်နေ့ညမှာကန့်ချိပါတယ်အပြစ်တွေကိုခွင့်လွှတ်ပေးပါချမ်းသာပေးပါလို့နော်ကျေးဇူးတင်ပါတယ်လို့အားလုံးကိုအဲ့တော့အဲ့လိုပဲကျေးဇူးတင်ကြရမယ်ဆိုရင်အများကြီးပဲအဘမင်းသိင်္ဂါပြောရမယ်အဘမင်းသိင်္ဂါစကားနဲ့ပြောရင်စေဘော်လေးခေတလိမ့်မှာတော့ကျေးဇူးတင်နေရလူကအထောင်သောင်းရှိတယ်ကွာတဲ့ဒီစေဘော်လေးကလေးတလေးဖြစ်ဖို့ဖက်ခူးရတဲ့လူနဲ့စိတ်ဆရတဲ့လူနဲ့လက်ရတဲ့လူနဲ့ဒစိကတ်တဲ့လူနဲ့ရောင်းမှုဈေးကပို့ရတဲ့လူနဲ့ရောင်းဝဆိုင်ရဲ့ဆိုင်ရရောင်းတဲ့သူနဲ့ပြီးတော့အဲ့စေဘော်လေးကငါးစီရောင်းမင်းတို့တွေဝယ်ချမ်းပေးရတာနဲ့ဆိုရင်တဲ့စေဘော်လေးကလေးတလေးပေါ်မှာတော့ကျေးဇူးတင်ရမယ်လူကအထောင်အထောင်ရှိရဲ့အဲ့တော့မင်းတို့ထမင်းစားနေတဲ့ထမင်းပေါ်မှာလေသမားတွေကစိုက်ရပြိုးရတယ်အထွန်းအရင်ရတယ်ရိတ်ရသိမ်းရတယ်နင်းရချွေးရတယ်စံသက်တွေကိုကြိတ်ရတယ်စံကောင်းယူရတယ်ခွဲရတယ်စံဆိုင်ပေါ်ရောက်တယ်ရောင်းတယ်အော်ကွာဝဲတယ်ကိုယုံရောက်လာတယ်ဒီဆန်ကအဲ့အဆင့်ထိရင်လူကအထောင်အထောင်ဖြစ်နေပြီအဲ့ဒါပြီးသွားရင်ချက်တဲ့ပြုတ်တဲ့သူကချက်ပြရသေးတယ်ဆန်ကိုထမင်းကိုနော်မတူအောင်နော်အာမတူအောင်ထမင်းအိုးထမင်းကကောက်ကောင်းအောင်နက်အောင်ဆိုတာမျိုးတွေနဲ့ထမင်းချက်တဲ့အင်ရှင်မကလည်းကောင်းမွန်ချက်ရသေးတယ်ကွာအဲ့တော့ထမင်းတစ်စုပ်ထမင်းတစ်လုပ်ပေါ်မှာလည်းကျေးဇူးတင်ရမယ်လူကအထောင်အထောင်ရှိရတယ်အဲ့တော့ဆန်နိုင်ရေခါပေါ်ကျင်တဲ့လူတယောက်ကထမင်းစားတဲ့အခါမှာတဲ့အဲ့ဓမင်းချက်တဲ့သူဓမင်းဆန်စိုက်ပြိုးတဲ့သူနောက်တော့ဒီအသီးနှံဆိုအသီးနှံစိုက်ပြိုးတဲ့သူရောင်းတဲ့သူအဲ့ဒါတွေကိုမေတ္တာပို့ရတယ်တဲ့အဲ့လိုမေတ္တာပို့ပြီးဆန်နိုင်ရခပေါ်ကျော်ရတယ်ဆိုတော့ကိုဗစ်ကာလဖြစ်တော့အရင်ကတော့အဲ့လောက်လေးလေးနက်နက်မလုပ်ဖြစ်ပါဘူးယူသားသားပြောတာဓမင်းဘိုက်ဆိုင်ဘိုက်ဆိုင်ထဲထဲထဲစားမယ်စားမယ်စားမယ်ဘ
Baca dah le, baca dah le. Dah bela hura sih ni lah, bela le. Tiada besa lah. Tapi aku bagi kalau pilih dia kahjara, dia kahjara lelai kurang cebir de. Dia kahjara lelai mida tu insya Allah cebir. Ayo mana cebir biar jalan cium dia kahjara. Dia kahjara lelai jeng. Oh no, ubah ma. Adi juga lelai sakli sah. Mili sah dia biar biar Jesus dinai dah. Oh yang ni lelai lelai sakli yang bilai dah. Jesus dinai dah. Sah dia apa no? Jesus dinai sekiranya cebir biar ini Jesus dinai. Sah dia kahjara ni ini Jesus dinai sekiranya thane. Jesus dinai abin lima ma. Kuah mida bula ni dekuba tebir de. Oh. Tidih juga dia yang nanti lepas buang kau masih buat, no? Tidih sana yang nanti juga buang kau masih. Kau sih ulas sampai ini, ini yang sih lalu gua bersara. Am dah mai orang ubi deh habe, dah ada macam ubi deh habe, dah kau nubi deh dia lomoh doa. Kau bepih doa, cini ya lah dia kaya doa. Oh, ngau ulas sampai itu deh. Ini ngah dari sara sampai lagi dah. Turu jangan memasih bazi, sampai bazi. Sadi apa? Kami sana ini, mida buat bersaji. Alun tu jalan. Alun tu jalan, belu tu jalan, kami apa mula ni tu jalan sura. Sang kong kong mohon ni sah ni, ada lima dah bula. Sang ni dia kong mohon sah ni. Eh, cedek bula tu, lima dah bula kamar ni. Cedek bula leya, alu, ada lima dah dah ni gua, tuan. Tapi aku ayah dah bosi lah. Lalu aku sah ni sana si ada ni pilihan, jauh lah. Uba masuk baru. Tapi saya nak beli beli, bawa beli beli apa ya? Alu jo, wayang, sama hehe suvi, apa mesin beli pun. Kau bila ni pilih ni lo, dong dong lo ni ni, wajan simbol dong ku senar ni bo, no. Ada apa simbol pun, macam ni lo, alu jauh ini sama, huni sama ni, lingai lo lundu ada, lingai lo lundu ada kalau yang ni juga, minyak ni bo, jenis ni mah, mesu dia juga. Siapa ni labi ni muda ni ni, siapa lupa mah biaya ni lo, no, nak kerja lo, cuma lo lundai nari ni, ni bujang lo ni, ah bujang lo sura lo ni, awang sangkun yau mah, ti yau mah bulu siapa ni, awang mungkin awang sura dua ilu mian bu. Aduh, awak sanggup di bulu yang ini, bu, tapi macam ayam pemain ni, dah buruk apa cerita tu, di luar sana ni, aku sana ni, dulu, cipar eh, mabu bane, aduh, biar kami yang buat, ayam sanggup sura yang jual bu bane sura, ayam ni jual lah, jual lah kan jual, kau lembut cima bu, aduh ni, air cima, alu jual dulu ni, ayam bu ni bala ni, oh, ngah sana ni dah lu, sana buat alu jual ni ya, jual lah bala bu, no, bu ni dah bu bane, eh, alu jual jual midasu, aduh midasu bu, no. Jangan macam nasi bazi, di luar kalau macam ada di luar bazi, boh, no? Sadi apa yang, elu ber? Arah ni jenuh ale, sungguh ni bazi duitnya, all, ayo no di luar sahun yang biasa, kau ni cerita tentang sahara, ni, jenuh apa pizza di sura bima, eh, di sahun yang boleh orang ni sahbi, no boleh mah, kau ni cerita sih, jenuh beri ngan sih, muda mah so ini, ani nama kau ni cerita yang ni ada gusi, siapa kan dua suvi sebaya, alung jira pobi dah lu bau sih, kau ni cerita kau ni sahaja lagi dah lu sana sih. Tapi macam beli buah sih malam macam itu, beli malam macam tu orang, kau ni cerita macam tu, tu tu, ay, di bawah ni macam macam tu tu, siapa sahaja kerana ni terbeli dia ni, kerana yang ni terbeli dia ni, ah kerana yang tu apa luha balik bo, no, siapa dia siapa dia, kerana yang tu apa luha balik bo, ah bumbung ni lelak, kerana yang tu apa kau ni cerita aku biar apa bo, no, ada ni kau ni cerita aku ni, jauh lah bo, no, kau ni cerita aku ni sabit de, ah, kau ni cerita siapa bapa, kau ni cerita aku jauh de, jauh de kan jalan ni. Kau ni jiran apa dah begini? Sungguh nak pilih depan, no? Sungguh dia kata lah, di kau ni jiran wali di bawah dia, wali di kau dia ni asa. Kau ni jiran apa barai? Sangli dia so, nampun lulu tu ibu aja no. Sudah ni dah bobi de. Aku ni bobi aja ni. Kau ni jiran sungguh nak pilih de. Kau ni jiran le cian dada, no? Si cian dada ni, jono senap biji sungguh ni sah. Tapi yang kau ni jiran bobi de, malu. Kau ni jiran sungguh biji ni bukuri. Kau ni jiran lulu wabi ni apa dah biji? Sangli ni bukuri, alung. Jangan macam nak siapa sih lumba dapur. Ayo, jangan naga. Luri alam ha. Sawi ni sudah kisah ni mah, no. Sawi ha, no terdorong le, ini jiba le. Sawi sembilan bulu le. Di sawi ni jantung jaga, ini jitu mah lumba mah, ini kau jira pun, no. Ayo, kau ye sawi tau ye. Jika ada, jibe sunung siapa, no. Jika ni ni baju wabu sunung, temen sebuah mah, temen sahaja ceng. Asal tau sahaja ni mah. Di asal tau ni badar dia bogori, luaran dia bogori, cebur dia bogori, sima dia bogori, side dia bogori, bogori, yang ni tu ada bogori, peja boja dia bogori. Alam, jizu biro, mida ni dekut haji bal. Alam tu jadi mida yang ni ada, si tu na yang ni ada sura sekarang. Alam mana yang tu jono ledu itu ya bal, no. Alam jono dia ada yang mau jono sekarang sami ye no asuhi bal, no. Alam jono mesuhi biar biar. Kopi pih ni biar, palu mai mesiro. Ayo dunia boleh. Tumia pula asal tau keliru sabi, asal tau pula luar, asal tau dia apa? Jadi apa yang boleh ni ada? Kuliah bapa biar mampu naik buku, no?
အဲ့လိုလုပ်တဲ့အတွက်စားဝတ်နေရင်စားဖို့လို့တွက်ခရင်အဆင်ပြေတယ်ပေါ့နော်။ကြည့်စားဖို့လို့တွက်ခရင်အဆင်ပြေတော့နေဖို့လို့တွက်ခရင်အဆင်ပြေအောင်မလုပ်ရလဲပေါ့နော်။စားဖို့တွက်ကတော့စားနေမြေတံဖို့ဆိုတော့အတူမှတ်ထားလိုက်တော့ဆိုင်တဲ့ပုံကိုယ်တွေမြေတံဖို့ချက်တဲ့ပြုတ်တဲ့ပုံတွေမြေကဖို့နေဖို့ထိုင်ဖို့လို့အဆင်ပြေဖို့လို့တွက်ကတော့နေထိုင်တဲ့အဆင်ပြေဖို့ကညောင်မင်းကရုပ်စိုးမင်းရုပ်စိုးတင်ထားတဲ့ညောင်မင်းကိုဂျီယိုလေးတို့လူုံနဲ့နေထိုင်တဲ့ပတ်သက်တာလေးတွေအေးအေးချမ်းဖြစ်ပါတယ်။အဲ့ညောင်မင်းကိုရေသွင်းခြင်းအပြင်နဲ့ကောင်းတဲ့အရေးအဝါသားရောက်တဲ့နေထိုင်တဲ့ပတ်သက်တဲ့ကိစ္စအဆင်ပြေပါတယ်။ဝေရေးအတွက်အဆင်ပြေဖို့လို့ကိစ္စအဝတ်အထည်အလုံးချုံစားရအဆင်ပြေဖို့လို့ကိစ္စပေါ့နော်။အဲ့ဒီဝေရင်းနဲ့အဆင်ပြေဖို့လို့ကိစ္စကလည်းခက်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 ပင်ပင်ပန်းပန်းကြီးမဟုတ်ဘူး။ကျွန်တော်ကတော့အိမ်မှာ size လေးတဲ့ကိုပတ်ဆိုင်ရတိုင်းရတိုင်းရတိုင်းအများကြီးတော့မဟုတ်ပါဘူး။200 300 500 1000ပေါ့နော်။ကိုပတ်ဆိုင်လေးရတိုင်းရတိုင်း size ကလေးကိုထည့်တယ်။ထည့်ပြီးသွားရင်ကြောင်းတင်ကန်းစွမ်းစီလှူရန်လို့ဆိုပြီး size မှာရေးပြီးအဲ့ဒါထည့်တာ။ထိုင်နဲ့တလအတွင်းထဲမှာ56ကျင်လောက်ထည့်ပြတဲ့ဆိုရင်တစ်ခါလေး56000ရသွားပြီ။အဲဆိုအိုက်ဆိုင်ကြီးပြိပြီးတော့ခုနှစ်သားသမီးနဲ့တပည့်တော်ရဲ့ကျောင်းတင်ကန်းဆွမ်းစင်းအလှပါဖျားဆိုပြီးတော့အဲ့ဒါဘုန်းကြီးယဟန်တဘာဘာကိုတန်ခါကိုရည်စုပြီးလှူပါလေဆိုလှူတယ်။အဲ့ဒါဆိုနေထိုင်တဲ့ပတ်သက်တဲ့ကိစ္စလေးအဆင်ပြေတယ်။အဲ့တော့လူလောကမှာစားဝတ်နေဆိုတဲ့ကိစ္စအခြေခံ၃ရက်ဖူလုံရင်ညာနဲ့လုပ်ကိစ္စလေးစီးပွားရေးကိစ္စလေးငွေကြေးကိစ္စလေးဆိုတာအဆင်ပြေသွားမှာပါ။အဲ့တော့အဓိကဒီညပြောချင်တာကတော့ကိုဗစ်ကာလဟာအလွန်ခက်ခဲပါတယ်ပတ်စံရှိရင်တော့ခြေတိုင်းစားမြင်အောင်ဥပမာဆိုပါစို့เนาะပတ်စံရှိတယ်ဒါပေမဲ့ကိုဗစ်ကဖြစ်နေတော့ပိတ်ပင်ထားတော့ကုန်တွေတွယ်လို့မရအောင်ကူးလို့မရအောင်ဝယ်လို့မရအောင်ဆိုတာမျိုးတွေရှိတယ်ဥပမာထန်းသီးမုတ်ရေစကြိုထန်းသီးမုတ်ကျွန်တော်ကအစားတောင်းတဲ့ပတ်သက်ရင်တော့ဟိုကဘယ်အစားတောင်းခွင့်ရကောင်းတယ်ဘယ်ရပေါ့เนาะအရင်တော့ဆိုရင်ရေစကြိုထန်းသီးမုတ်ဆိုတာလွယ်လွယ်ကူစားလို့ရတယ်အခုဆိုရေစကြိုထန်းသီးမုတ်မစားရတဲ့ကြားလှပေါ့เนาะဘာကြောင့်လဲပတ်စံရှိလဲဝယ်လို့မရအောင်ဟုတ်ဟိုယူဖို့တယ်ဖို့ပြုတ်ဖို့လမ်းကြောင်းတွေအဆင်မပြေဘူးပေါ့အဲဒါကြောင့်ဘာပဲပြောပြောစားဝင်စားဖို့ရိတ်ခါပြည့်ဖို့အတွက်တော့ထမင်းဝိုင်းမှာမြစ်တာပို့ရုံနဲ့เนาะစားစားနိုင်ရိတ်ခါတွေပေါ်ကျော်ရတယ်ဆိုတာကျွန်တော်ကိုယ်တိုင်လည်းလက်တွေ့ရှိတယ်ကျွန်တော်မိတ်ဆွေခုနှစ်သားမိတွေမှာလည်းเนาะလက်တွေ့ရှိရဖြစ်တဲ့အတွက်ဒီစီစဉ်လေးကိုစောင့်မျှော်ကြည့်ရှုနေတဲ့ခုနှစ်သားမိလည်းကိုယ့်ဘက်ကငွေကြီးလဲတရားတစ်ချက်မှဂုံသွားတာမဟုတ်ဘူးเนาะဘာမှလည်းအင်းနဲ့အားနဲ့လည်းမဟုတ်ဘူးအချိန်နဲ့ငုတ်တုတ်ပေးရတာလည်းမဟုတ်ဘူးသို့တော့တတိလေးနဲ့အတိလေးနဲ့ကပ်ပြီးတော့ကျေးဇူးတရားကိုအောင်းမေ့ခြင်းနဲ့မေတ္တာပို့သခြင်းဟာအလွန်ထျောက်အကျိုးပေးတဲ့နော်ယရိယာတစ်ခုလိုအစွမ်းထက်တဲ့ဆိုတဲ့အကြောင်းလေးဒီနေ့ညစကားလက်ဆောင်ပါလိုက်ပါတယ်နော်ကဲကျွန်တော်မိတ်ဆွေများကိုနေသားမိများအားလုံးပြည့်ဝချမ်းသာကြပြီးဆန္ဒရိတ်ခါပေါ်ကြွယ်ဝကြပါစေလို့ယနေ့မေတ္တာပို့သဆုတောင်းတိတ်ထပါတယ်နော်